ตาลีจอบ้าดิกนี่มัชลาสัชเชียนี่นรินเซียตัดเองฐานะเย่นาวซงยาชีทาเรตัดเองนี่กูจะมาติดจานุกัดเดนสับปิดตาบ้าไม่ใช่ดิกนี่เดนสับปิดตาไม่ตัดเองนี่ก็รอเยติรามิโอชิไซตัยยิงตงฮูซลงกูเอกาปิดตาติงไปไลบีสิกังซินเออาเนียลาฮาสิติมฮอรินเน่กูลุยยงทวีตัวเรตัดเองสิตุยมาสิกังซิกาเลเนจีเน่ปิคัลโลအယတားပြည်သူ၁၈ရောက်တည်ဆုံပြီး၄၈ရောက်တင်အားရခဲ့တာကိုအေးအေးရေးလောက်ရဖြစ်တယ်လို့စစ်ကောင်စီကလွှဲချလိုက်တဲ့သတင်းနဲ့စစ်ကောင်စီကမတ်လ၁၈ရက်နေ့တရက်ထက်မှမြောက်ဦးမြို့ကိုပုံကျစ်ပြီးပေါက်တော်မြို့ကိုလက်နက်ကြီးနဲ့ပစ်ခတ်ခဲ့လို့မြို့နှမျိုးလုံးမှာအယတားတွေတည်ဆုံပြီးထိခိုက်ဒဏ်ရာရရှိတာတွေရှိခဲ့တဲ့သတင်းတွေအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်ရသေးတော်မျိုးအခြေဆိုင်စစ်ကောင်စီတရင်တုံခုစလုံးကိုမတ်လ18ရက်နေ့ကအပိသက်တင်ပိုက်လိုက်ပြီးလို့ရခိုင်တပ်တော်အေကသတင်းထုတ်ပြန်ပါတယ်။ရခိုင်တပ်တော်ကဝင်ရောက်တင်ပိုက်ချိန်မှာစစ်ကောင်စီအင်အား900လောက်ဟာစစ်သင်္ဘောတွေနဲ့ကိုလွတ်ယုံထွက်ပြေးလွတ်မြောက်သွားခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ရသေးတော်မျိုးအခြေဆိုင်တရင်တွေဖြစ်တဲ့ခမရ936 939နဲ့938တရင်တုံခုစလုံးကိုမတ်လ18ရက်နေ့ညနေပိုင်းမှာရခိုင်တပ်တော်ကအပိသက်တင်ပိုက်လိုက်တာပါ။စစ်ကောင်စီဟာကြီးရည်လေပြစ်ကိုအများအောင်များနဲ့အပြင်းထန်ခုခံနေတဲ့ကြားကတရင်သုံးခုစလုံးကိုနှစ်ပတ်လောက်ထိုးစစ်ဆင်တိုက်ခိုက်မှုအပြီးအစီမှာတိမ့်ပိုက်ရယူနိုင်ခဲ့တာလည်းဖြစ်ပါတယ်။စစ်မှုထမ်းဥပဒေကိုခုတုံးလုပ်ပြီးစစ်ကောင်စီကလောလောလတ်လတ်စစ်တင်နဲ့ပေးထားတဲ့မွတ်စလင်အချို့ရဲ့အလောင်းတွေစစ်ကောင်စီရဲ့အလောင်းတွေလက်နက်ခရံစစ်အသုံးဆောင်ပစ္စည်းတွေကိုလည်းတင်စီရမင်းခရဲလို့ဆိုပါတယ်။ရခိုင်ဒေသမှာစစ်ရှုံးကတမျိုးပြီးတမျိုးလက်လွတ်နေရတဲ့စစ်ကောင်စီဟာစာတင်ကြောင်းတွေဆင်းရုံစေခန့်တွေတာတနိကအဆောင်အုံတွေလန်ဒရာတွေကိုပြစ်မှတ်ထားတိုက်ခိုက်နေတာကြောင့်အပြစ်မဲ့ရဲသားပြည်သူတွေဒဏ်ရာရတည်ဆုံးတာတွေလည်းတရက်ထက်တရက်ပုံမှုမြင့်တက်လာနေတယ်လို့ရခိုင်တပ်တော်ကထုတ်ပြန်ထားပါတယ်စစ်ကောင်စီဟာစစ်တွေမှာလက်နက်ကြီးကြလို့အရဲသားပြည်သူ18ရောက်သေးပြီး48ရောက်ဒဏ်ရာရရှိခဲ့တဲ့အပေါ်စစ်ကောင်စီတည်င်းစာတွေကတဆင့်ရခိုင်တပ်တော်အေကပြုလုပ်တာလို့ဆွဆွေးလွှဲချနေပါတယ်ကိုရီးယားစစ်ကံစီစက်ယုံစုံနေရကကတဲ့ရကပတ်တလိကျွေးရရှိပိတာရတွေကိုလက်နဲ့ကြည့်ကြည့်ကြလို့လူတွေတည်ဆောင်းတင်အားရကအဆောင်အုံတွေပြည့်စင်မှုတွေအလုံးဟာအေရဲ့လက်ချက်လို့စစ်ကောင်စီကစွဆေးထားတာပါအေကမျိုးရော်တွေအတွင်းလက်နဲ့ကြည့်တွေနဲ့ပြစ်ခတ်တာတွေကြောင့်အသက်၁၂နှစ်အရွယ်ကလေးငယ်တယောက်အပါအဝင်ဒေသခံပြည်သူ၁၈ယောက်တည်ဆောင်းပြီးတက္ကသိုလ်ဝင်တဲ့စာမေးပွဲဖြစ်ဆိုနေတဲ့တောင်းသားကျောင်းသူ၂ယောက်အပါအဝင်58ယောက်ထိခိုက်ဒဏ်ရာရရှိခဲ့ကစာတွင်ကြောင့်တွေလူနေအိမ်တွေနဲ့ဌာနဆိုင်ရာအဆောင်အုံတွေပျက်စီးဆုံးရှုံးခဲ့ရတယ်လို့မတ်လ18ရက်နေ့ကထုတ်တဲ့စစ်ကောင်စီသတင်းစာတွေမှာရေးသားဖော်ပြထားပါတယ်။ဖေဖော်ဝါရီလ29ရက်နေ့ကလေစစ်တွေမြို့မှာစီဂျီအနီနာကပြန်ကြစီအတွင်းမှာလက်နက်ကြီးကြီးကြားရောက်ပောက်ကွေးခဲ့လို့21ယောက်တေဆုံးခဲ့ပြီး30ကျော်ဒဏ်ရာရရှိထားတာဟာလေစစ်ကောင်စီရဲ့လက်ချက်ဖြစ်ပြီးစစ်ကောင်စီဟာမိမိရဲ့လုံရက်ကိုဖုံးကွယ်ကရခိုင်တပ်တော်အေအေကိုထိုးချနေတယ်လို့ဒေသခံပြည်သူတွေကပြောဆိုနေကြပါတယ်။စစ်တွေမျိုးကလူမှုရေးလှုပ်ရှားဆောင်ရွက်နေသူတယောက်ကတော့အယက်သားစကားနဲ့ပြောလို့ရှိရင်တခုတ်ကလူဟစ်တာဖြစ်ပြီးလက်နက်ကြီးကိုစစ်တပ်ကပြစ်တယ်ဆိုတာကိုတမျိုးလုံးကသိတယ်လို့ရခိုင်ပြည်နယ်စစ်ကောင်စီကလူကြီးတွေလည်းသိတယ်လို့ပြောဆိုပါတယ်။စစ်တွေမျိုးနဲ့ပတ်ဝန်းကျင်အနီးတစ်ဝိုက်မှာတိုက်ပွဲတစ်စုံတစ်ရာဖြစ်ပွားတာမရှိဘဲအများပြည်သူလူထုဈေးရောင်းဈေးဝယ်လူစည်းကားနေတဲ့အချိန်မှာစစ်ကောင်စီကလူအစုလိုက်အပြုံလိုက်တည်ဆုံးစေဖို့တမီးတကရွေချက်ရှိရှိပြစ်ခတ်တာဖြစ်ပြီးဒီလောက်ရဟာစစ်ကောင်စီရဲ့ဆေးရသွေးမှုကိုပြောင်ပြောင်တင်းတင်းလရေစရေကျူးလွန်လိုက်တာလို့ရခိုင်တပ်တော်အေကထုတ်ပြန်ထားပါတယ်စစ်ကောင်စီကမတ်လ18ရက်နေ့တရက်ထဲမှာမြအုပ်မျိုးကိုပုံကျဲပြီးပောက်တော်မျိုးကိုလက်နက်ကြီးနဲ့ပစ်လို့မျိုးလုံးမှာအယက်သားတွေတင်ဆောင်ပြီးဒဏ်ရာရရှိတာတွေရှိခဲ့တယ်လို့သိရပါတယ်မြအုပ်မျိုးကိုစစ်ကောင်စီကမတ်လ18ရက်နေ့မနက်ကပုံကျဲလို့အရသာ၄ယောက်ထပ်မနေသေးဆုံးပြီး၈ယောက်လောက်တန်းအားရရှိသွားတယ်လို့မြအုပ်မျိုးပေါ်ရက်ကွက်နေလူငယ်တယောက်ကနရင်စရာကိုပြောပါတယ်စစ်ကောင်စီရဲ့ဝိုက်တွဲလေရင်ဟာညချင်း12နာရီလောက်ကလေးကမျိုးပေါ်ရက်ကွက်တွေကိုဘုံးလာကျဲခဲ့တာကြောင့်တောင်ရဲရက်ကွက်နဲ့ရှစ်တောင်ရက်ကွက်တွေကိုကြားရောက်ပောက်ကွဲခဲ့ပြီးလူတွေတေဆုံးခဲ့တာပါဒါပြင်စစ်ကောင်စီတပ်ဟာပောက်တော်မျိုးနဲ့လက်ပံပြကျဲရွာကိုလေမတ်လ18ရက်နေ့နေ့လယ်2နာရီကျော်လောက်ကလက်နက်ကြီးနဲ့ပစ်ခတ်တာကြောင့်ကလေးတယောက်နဲ့တက်ကြီးရေကိုတယောက်တည်ဆုံခဲ့ပြီးကိုဝင်းစားအမျိုးသမီးတယောက်အပါအဝင်3ယောက်တန်းအားရရှိခဲ့တယ်လို့ပောက်တော်ဒေသခံတယောက်ကပြောပါရယ်မတ်လ18ရက်နေ့မှာစစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးတွေဟာပောက်တော်မျိုးနဲ့စစ်ကဲချောင်းရွာလက်ပြန်ပြကျင်းခွေမော်တက်မော်ရော်နဲ့ထတ်တောင်ကိုကြားရောက်ပောက်ကွဲခဲ့လို့
ตาวนั้นเดี๋ยวมีเราเคยเราเป่าตัวเดี๋ยวจะแข่งรีกับเจ้าวารีที่กันเนี่ยชีทาร์เรย์ยังใครตัวเด็กนี่ก็ติดเซฟปีขึ้นราบสลับปีรอปีด้วยเนี่ยนั่งกันกับตัวเด็กนี่ก็เลยติดเซฟปีตาบ้าไม่ชินปีด้วยตัวเด็กตัวบ่หนีนั่งกันรอแต่นั่งกันลงอภิเขยยศยีตัวพ่อตูซาโชNCA ละแม่ทูทาร์เรย์ตายินดาลและนักการคนพูดกันกูบ้านโอโชยสันนิตรีซาตินโดเมโลฉันปีเปลี่ยนเลยทูทาวเยกังซีโอกตาผู้โชคดียุสิกาแมชลาสิกคนนี้มาเปลี่ยนสูไลบารีเมื่อมาในมาสิกังซีตัวเย็นมีสมมุติเรียกจ้าลาบีตอนนี้อพยพกันกูได้ทำกูได้โอโชยสันนิตรีพอสังเวทเรื่องดีจีจีเปลี่ยนทัวร์ลานี่เรื่องใช่มาเบ้กูรู้เปลี่ยนสูลาราพี่บารีสิ่งเก่าสิ่งนี้ยิ่งจะยิ่งสูญเนี่ยเลยแต่นายงั้นลงปีแค่ใต้ไข่หมูยศเสียแต่พอดูสาชาว NCA กูและแม่ยีทูทาร์เรแต่ยังตอนนั้นการอภัยสิคนอภัยสิเวม้าผู้โชคดียศเสกตบาบดีอภิสาวยบีอภัยมึงกูมาดีรถเทนพิจารคราบาเอริคนอภัยทั้งชาวนิมิตีดีมามิมิโรกบันโอโชคุยโอโชยสิ่งนี้เนี่ยสาดเองโอโชตัวมาพี่บีเดต้าเรม่าชีเรลูทูเรด้วยโอโชยลงจงยสีบอยปีนี้จะมาเย่สาวเวนี่อับปางเวนแต่ชาวเวนสามุลงเงินรีโกลีสาวเย่ไปตัวเมลุตุกัสสวาเร่ที่ช่วงนี้มีเรื่องมากกว่าโอ้โชยสันนิโกซาเดนบีพัฒน์เรดิโมกรีซีปีทางจูโกแต่เซมีแต่เซติสังเมลุเล่บุโชจิยุสกับเยาวเร่แต่นายเงลงปีแค่ใต้ไข่มูเยสีแต่พอดูสาชาวเอ็นซีโกและแม่ยีทัวทายเดตายันดาลและการอภัยสิคนอภัยยันอาสงเนสีเวโกท้ายนายเงชิมายมิวมามัชลาสักคนเองในการนี้สกุยในที่จิมปานีบารีนั่งเงินกาตรีนจะบอกนี่นั่งการอ๋อสมัยลีเป็นเรื่องยากเรียนบุษฐารีบิงลาดิชกงเต็งเต็มพ่อกูเชิงที่เสตมียาเบพินีเรสุริตเรียนเบพิบารีเต็มพ่อตอนนั้นเสตงยาวปางเวนีบิงลาดิชกงเต็งเต็มพ่อมูลาเจ้าชายนานีเรสมัยลีกันเจกันนี้ยี่ไม่คนมาเอกวากันนี้แต่ช้านี่ยาตะคู่กูเต้าจานี่กายุติเอพยองชีตัวเรลูเต็มพ่อกงบุญีมีเดียแจมเปมีจานุเอสเลงกับโยจ้าเขวารีอากูเชิงที่เล่เป็นเรื่องยากเรื่องพักกาเปลี่ยนเป็นงูตองดามโยเสตเตอร์ดามโยมาชีเตเบเน่เต็มพ่อจารีจะมาเยลกามาเรลตุกัสวารีบิงลาดิชนั่งเงยชายวันจีฮาเซมามูกาอปายซีเขียนอะไรเต็มพ่อเน่เต็มพ่อจารีก็เปลี่ยนยาพูอัศงกงโจจานีเรลสวารีอินเดียยึดเสตเต็มพ่อจีกาลีอปายซีเขียนเต็มพ่อกูสมาลียี่ปายเน่ที่เชียร์เขียนเนบีตาวเอกเล่เล่ยี่ดิซิงกูเล่สิลูทับเบแมอาศัยเต็มยาเต็มบุลุติยาวารีเต็มพ่อกันปีอัติอุลาขังกาเต็มพ่อฮาอินเดียตมอติยาโกพิจารณาจริงเป็นเรื่องยากเรื่องอภัยศีลาโกขังเขียร์เรลูมีด้าจุดฮันอัตมิสิปปูเขบารีเต็มพ่อตาอาลงอัตแอนดีเกมบีอาลงโกเต็มพ่ออาขันตะขันเรมาเทถากาเป็นเรื่องยากอย่างนั้นเสียแล้วเทียวลาเรลูเต็มพ่อกันปีกาเต็มพ่อกงบุญโกพงเสียเปียวสุเขเรลูสวารีนรินทร์เสียตัวเองฐานะการเงินตัวเองติดสามูเรกาโดดเล่าว่าเบ้นาวนี้เดี๋ยวมาเลยทุกชาติตัวเองก็สับปีติดสับปีตัวมาเบ้ไปปาร์เร่จะมาดูนรินทร์เสียก็ทุกเรื่องตัวเองก็ www.narinjha.com มาวิ่งยาวจีชูนั่นตัวโล Facebook YouTube นั่นทะเลกรันโดมาเลยวิ่งยาวจีชูนั่นมาเร่นรินทร์เสียอยู่แต่งก็จีชูไปเรื่อยจีจุดมาเร่อารมณ์จะมาชวนเล่นจะบาดเจ็บ